ဝဲချိန်15မိနစ်လောက်တော့အသာလေးထိုးနိုင်သေးတယ်လို့ဆိုလိုက်တဲ့အောင်လားအန်ဆန်အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Night Story Entertainment Facebook နဲ့ YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်အောင်လိုင်းစန်တရာသူဖြတ်တန်းခဲ့ရတဲ့ fighter ဘွားတွေ့ကြုံတွေကိုပိသက်တွေသိရှိအောင် interview တစ်ခုမှာချပြလိုက်ပါတယ်။အောင်လိုင်းစန်ကလက်ရှိချိန်မှာအသက်ရရနေပြီဆိုပေမဲ့တိုက်ခိုက်ဖို့စိတ်ဆန္ဒတွေကတော့ယနေ့ချိန်ထိပြင်းထန်နေတော့မှာပဲ။သူ့ရဲ့ fighter ဘွားတခြားဝိတ်တန်3ခုထိထိုးသက်ထားဖို့ပြီး weather weight တန်း middle weight တန်းနဲ့ light heavy weight တန်းတို့ပဲဖြစ်ပါတယ်။သူ့ဘွားအတွက်အခက်အခဲဆုံး weight တန်းတစ်ခုအဖြစ်ဝေဒဝိတန်းကိုတတ်မှတ်ထားခဲ့ပြီးအလဲထိုးရှုံးပွဲကြုံတွေ့ခဲ့ရတာပါဆိုပါကိစ္စနဲ့ပတ်သက်ပြီးအောင်လိုင်းဆန်းကဖိုက်တာတယောက်နေနဲ့ဝိတန်းကွာခြားတဲ့ပွဲစဉ်တွေထိုးမယ်ဆိုရင်ကိုယ့်ရဲ့တတ်မှတ် weight ထက်အများကြီး weight ပိုချရတဲ့ဝိတန်းတွေမှမထိုးဖို့အကြံပြုခဲ့ပါတယ်အောင်လာကကြောင်းပြီးတဲ့အချိန်မှအလုပ်လုပ်ရင် MMA ပွဲတွေထိုးသက်ခဲ့တာပါတိုက်ခိုက်ရေးကိုဝါသနာပါပေမဲ့အစပိုင်းမှာအောင်လာအနေနဲ့ပွဲသာထိုးနေပြီးပွဲထိုးရခြင်းရဲ့စစ်မှန်တဲ့ခန်းစားချက်ကိုမသိရှိသေးပါဘူး။ဒီနေ့မှာတော့ UFC နဲ့လမ်းခွဲလာတဲ့ fighter တယောက်ဖြစ်တဲ့ Chris Brown ကိုပထမချီမှာပဲအနိုင်ရရှိခဲ့ပြီးနောက်သူ့ရဲ့လုံနိုင်စွမ်းတွေအပေါ်မှာယုံကြည်မှုပုံမိုရရှိလာခဲ့ပါတယ်။ဒါကြောင့်မဲဂျင်းတစ်ခုမှအလုပ်ပြောင်းလုပ်ရင်၄ဂျင်းငန်းတွေကိုအပြင်းထန်လုပ်ခဲ့ပါတယ်။2013ခုနှစ်မှာတော့ONE Championship ကခေါ်ယူစားချုပ်ချုပ်တာကိုလက်ခံခဲ့ပြီး2014ခုနှစ်မှာတော့ ONE Championship ပွဲဥတော်ဖြစ်အင်ဒိုနီးရှားနိုင်ငံဂျာကာတာမြို့မှာထိုးသက်ခဲ့ရပါတယ် Passport မရှိတဲ့အတွက်အခက်အခဲတွေနဲ့ရင်ဆိုင်ခဲ့ရပေမဲ့ဂျာကာတာမှာတော့ပွဲထိုးခွင့်ရခဲ့ပါတယ်သူပါပွဲစဉ်ကဆက်လို့ online ရဲ့ parking ကအမြဲတမ်းဝန်းရံအားပေးခဲ့ပြီးနောက်ဆုံးပွဲစဉ်ဖြစ်တဲ့ Colorado ကျင်းပတဲ့ပွဲမှာတော့လာရောက်ဝန်းရံပေးနိုင်ခြင်းမရှိခဲ့ပါဘူးအောင်လိုင်းဆန်က2015ခုနှစ်နောက်ပိုင်းမှာဖိုက်တာဘွားကနေအာယူဖို့ထိဖြစ်ခဲ့ရပါတယ်။ဒါပေမဲ့လေမြန်မာနိုင်ငံမှာထိုးသက်ခွင့်ရတဲ့နောက်ပိုင်းအောင်မြင်မှုတွေတပါးတည်းရရှိလာခဲ့ပါတယ်။အောင်လိုင်းဆန်ကမြန်မာနိုင်ငံမှာကြုံတွေ့ခဲ့ရတဲ့အမှတ်တရတစ်ခုကိုလည်းပြောပြလာခဲ့ပါတယ်။အဲဒါကတော့သူတွိုင်းလိုက်ဝင်ကနေ security တယောက်ကဓာတ်ပုံသူတွဲရိုက်ဖို့တောင်းဆိုရင်နိုင်ငံရရှိအောင်စွမ်းဆောင်ပေးဖို့ပြောကြားခဲ့တာပဲဖြစ်ပါတယ်။အောင်လာနေနဲ့ရန်ကုန်ကိုလာရောက်ခဲ့တဲ့ကနောက်ကျောတန်ရရရှိနေလို့ထုံသေးထိုးပြီးခရီးထွက်ခဲ့ရတာပါသူနေနဲ့ ONE Championship ကကမ်းလှမ်းသမျှစာချုပ်တိုင်းကိုလက်ခံခဲ့ပြီးတန်ရပြဿနာအကြောင်းပြချက်နဲ့ဘယ်တော့မှနှုတ်ထွက်ခဲ့ခြင်းမရှိပါဘူးအခုဆိုရင် ONE Championship မှာစကုပ်ပွဲတိတိထိုးသက်ထားနိုင်ခဲ့ပြီလဲဖြစ်ပါတယ်ဆိုပါစကုပ်ပွဲမှာတန်ရရှိလျက်နဲ့ထိုးသက်ခဲ့တဲ့ပွဲတွေလဲပါဝင်နေခဲ့ပါတယ်အနာကသူ့ရဲ့ဒဏ်ရာပြဿနာကိုတိတ်ပြီးချပြလို့မရှိပါဘူးအဲဒါကလေကျိမဲ့ဖိုက်တာတွေကအားနေချက်ဖြစ်သုံးချမှာကိုစိုးရင်နဲ့တွက်ကြောင်ပဲဖြစ်ပါတယ်ခုနောက်ပိုင်းမှာ MMA ကစင်ကဲပြောင်းလဲမှုတွေများနေပြီးပိုပြီးခက်ခဲလာခဲ့ပါတယ်ခင်းနေကြီးလေးကျင်ရေးပိုင်းတွေမှာလည်းပြောင်းလဲမှုတွေရှိနေတာကြောင့်အမြဲတမ်းအသစ်သစ်သောလေးကျင်ကန်းတွေကိုလေးလာပြီးအပြင်းထန်လေးကျင်မှုလိုအပ်ကြောင်းအောင်လာကပြောဆိုခဲ့ပါတယ်ဒါမှအခြားဖိုက်တာတွေနောက်မှာနောက်ကျကြံနေခြင်းမရှိဘူးလို့ဆိုရမှာပါ။အွန်လိုင်းဆန်စာထိုးခဲ့တဲ့ MMA နဲ့ခုနောက်ပိုင်းထိုးသက်ခဲ့တဲ့ MMA ပွဲစဉ်တွေရဲ့ခြားနားမှုအနည်းငယ်ရှိနေပါတယ်။စာပိုင်းမှာ Striking ပိုင်းအပြုပြီးထိုးသက်ကြပေမဲ့ခုနောက်ပိုင်းမှာတော့ Ground ပိုင်းတွေကိုအလေးထားရှင်းပြိုင်လာတာကိုတွေ့ရပါတယ်။အွန်လိုင်းဆန်ကလက်ရှိမှာ Training Camp ကိုအခြားဖိုက်တာတွေထက်စောပြီးရောက်ရှိကာလေ့ကျင့်ခန်းတွေပုံမလုံဆောင်လေးရှိပါတယ်။တဲ့ရွေးရနေပြီဖြစ်ပေမဲ့15မိနစ်လောက်ကတော့ AC ထိုးနိုင်သေးကြောင်းပြောကြခဲ့သလိုစိတ်တဲ့ကြံ့ခိုင်မှုတွေကတော့အမြင့်ဆုံးမှရှိနေကြောင်းပြည်သက်တွေကိုတီအောင်ချပြလာခဲ့ပါတယ်။မြန်မာပြည်သက်တွေနေနဲ့သူ့နောက်မှာဝန်ရံအားပေးနေတာကိုအယံမဲ့ဂုံယူမိကြောင်းလဲပြောဆိုထားပါတယ်။အဲဒါကြောင့်ကြာခင်ချိန်တွင်းမှာအွန်လိုင်းဆန်တောင်းတနေတဲ့ပွဲမျိုးအမြန်ဖြစ်လာပါစေလို့တောင်းဆုပြုရင်းကျွန်တော်တို့ရဲ့စီစဉ်လေးကိုဒီနေရာမှာပဲရန်နာလိုက်ပါသေးဗျာ။ကြည့်ရှုနားဆင်ခဲ့တဲ့အတွက်အားလုံးပဲကျန်းမာချမ်းသာကြပါစေဗျာကျွန်တော်ကတော့ Night Story Entertainment ရဲ့ပေးနိုင်တင်ဆက်သူရဲကိုပါ